ဒီလေအင်တာဗျူးကတော့အဆက်ပြေရောဟာကိုမိကုန်းလေးတစ်ခုလောက်တော့မိမယ်ဒါနဲ့ညီလေးဒီစစ်မြင်းတောက်ဘူးလားဟုတ်ကဲ့တောက်ဘူးပါတယ်တနည်းကတော့ကျွန်တော်တကယ်ချင်းတောက်ခဲ့တယ်ဟုတ်ကဲ့တနည်းကတော့တောက်ခဲ့တယ်ဟုတ်ကဲ့အဲ့ဆိုညီလေးစစ်မြင်းကိုဘာနဲ့ရောက်တာလဲဟုတ်ပုံမှန်တော့စစ်မြင်းကိုတော့ကျွန်တော်ညီမလေးကြောင့်ကြားလိုက်မြင်းရေးတယ်ကျွန်တော်ရောက်တာ ဒါဆိုရင်တော့ဒီနေ့မီတင်ကတလောက်ပါပဲ။ဘာတွေသိချင်ကြသေးလဲ။အသိချင်လို့လား။သိချင်တာကတော့သူကျွန်တော်ကိုချက်သေးလားဆိုတော့။ဟုတ်ကဲ့။အားပေးပါ့။ရှင်းကြရတာ။